အားလုံးပဲမင်္ဂလာပါအဲ့တော့အရင်ရေးတဲ့စပရောဂျက်လေးကိုဆက်ပြီးတော့ရေးမယ်เนาะအဲ့တော့ဆက်ပြီးတော့ရေးမယ်ဆိုတဲ့အခါကျတော့အဲဒီပေါ့ဒီအဖိုးကြီးပေါ်လာတယ်ပေါ့เนาะအဲ့တော့အရင်အရင်လက်ချာမာပါရေးခဲ့လေဆိုတော့ပမာမင်းနဲ့စမယ်အခန်းထဲပေါ့နိုင်လေးရက်လဲနေတယ်ကြောင်လေးရက်စောင်းเนาะ၆လ ାଇ ထိုးရတယ်ကြောင်လေးရက်အ탄ထမြည်ပါ အဲဒီမှာအဖိုးကြီးပေါ်လာပြီပေါ်လာပြီဆိုရင်လည်းနောက်က bedrock ဒီ bedrock မဟုတ်တော့ bedrock လေးပါပြောင်းရမှာနော်အဲ့တော့ဒီမှာ bedrock လေးဆွဲမယ်နောက်တစ်ခုကကြောင်လေးပါဆိုသတိထားလိုက်မိလားမသိဘူးကြောင်လေးရဲ့ဗဇက်က तू အပေါ်ရောက်နေဗဇက်ကအပေါ်ရောက်နေတကယ်တော့နှခမ်းမွေးရအပေါ်ရောက်အောင်ပါလေနော်အဲ့တော့ဗဇက်ပေါ်ကိုထောက်လိုက်မယ်အဲ့တော့နောက်ကိုပို့ခြင်းနဲ့ဆိုတော့ backward နော်တဆင်လေးပို့ခြင်းဓာတ်ဆိုတော့ backward လေးနဲ့ပို့လိုက်မယ်နော် เออไม่อยากเทอสูเลยရှင်บ่าววะเนี่ยตะสินชิ้นสีปို့ว่ะราวเนาะตัวอ่ะไม่อยากเทอไม่อยากเทอสูเลยดีกล่องนี้โถ่แท่ไหนบ่าววะแท่ปို့เนาะ नक ้ํามวยเนี่ยอะหยังป่ะนก้ํามวยเนี่ยอย่างเนเนเลิ่ดเปียงมาผิเมม้องเห็นใต้ไม่ติดดาวเนาะเอะเดี๋ยวโหลมิ้วนี่เปียงไล่เหม๋ตาสูยยะตัวเลยเนาะเออละสูเลยရှင်เนี่ยดีมาสูเลยแล้วดีกล่องนี้เนาะดีกล่องนี้โหบานะปို့มะเลยสูเลยบ่าววะเนี่ยปို့บ่าเหม နော်တော့ one နဲ့ပို့ပါမယ်ပို့ပြီးတော့သူ့ရဲ့နှခမ်းမွေးလေးပေါ့နှခမ်းမွေးရဲ့အယောင်လေးကိုနည်းနည်းလေးမိုင်းမိုင်းလေးပြောင်းကြည့်လိုက်မယ်နော်အဲအဲ့ဒီလိုပဲဒီမှာဆိုလို့ရှိရင်လည်းအဲ့ဒီတိုင်းပဲဒီနှခမ်းမွေးကိုရှေ့ပို့ကျင်တယ်ဆိုနှခမ်းမွေးကိုတတ်နေပြီး friend နဲ့လှုပ်လိုက်လေရပါတယ်နော်အဲ့တော့သူ့ကိုအယောင်လေးနည်းနည်းပြောင်းလိုက်မယ်ပေါ့နော်အားဆိုရင်ပြန်ပြီးတော့ run ကြိလိုက်မယ်အေးဒါဆိုရင်သူ့ရဲ့ဇက်လေးကနောက်ကပေါ့နော်ရတယ်နော်နှခမ်းမွေးလေးလေးပါလှုပ်ပြလို့ရှိရင်ကောင်းတာပေါ့လေနော် အဲဒါဆိုရင်ဒီလိုလေးပေါ်လိုက်เนาะအဲ့ဒါဆိုလို့ရှိရင်ဘက်ဒရော့လေးဆွဲကြည့်မယ်ဘက်ဒရော့လေးဆွဲမယ်ဆိုတော့ဘက်ဒရော့ဘောနှိဘာလို့လိုက်มาလဲပိတ်ကိုသွားလိုက်မယ်ဒီ၄တောင့်အကွက်လေးမြင်းအောင်ညှိမယ်เนาะဘာနဲ့ညှိမလဲဆိုတော့ချဲ့ကျင်တယ်ဆိုရင်ဒီဇူးနဲ့ကအပေါက်လေးနဲ့เนาะချုံကျင်တယ်ဆိုရင်ဒီထောက်ပြထားတယ်ဇူးနဲ့ကအနှုတ်လေးနဲ့ချုပ်လို့ရပါတယ်အဲ့တော့နောက်ခံလေးဆွဲမယ်နောက်ခံလေးဆွဲမယ်ဆိုတော့၄တောင့်အကွက်လေးနဲ့ဆွဲပါမယ်အဲ၄တောင့်အကွက်လေးเนี่ยကိုเนเนစိမ့်တိမ့်တိမ့်အយ៉ាងလေးပေါ့ ရွေးလိုက်မယ်။နောက်စိန်တိန်တိန်အယောင်လေးပေါကွတ်မထည့်တော့ဘူးနော်။ပေါကွတ်မထည့်တော့ဘူး။အဲ့တော့ဗာလောက်လိုက်မလဲဆိုတော့ဒီနောက်ကနေစပြီးတော့မှအဲဒီလိုလေးဆွဲလိုက်ပါဗော။ဒီလိုလေးလိုလေးဆွဲလိုက်မယ်နော်။ဒီလိုလေးဆွဲလိုက်မယ်။ဒီအယောင်လေးလဲလာပါတယ်။သို့မဟုတ်ကောင်းငင်အယောင်လေးဗော။ကောင်းငင်ရဲ့မနာခင်ကောင်းငင်ရဲ့အယောင်လေးထဲကျင်တယ်။ဒီလိုလေးလဲရပါတယ်။မနာခင်ကောင်းငင်ရဲ့အရာဆိုနှစ်အောင်နှစ်အောင်ဆက်ရင်လဲဆက်လိုက်ဗော။နှစ်အောင်ဆက်လိုက်။နှစ်အောင်ဆက်လိုက်လို့ရှိရင်အပေါ်ကအယောင်ကနည်းနည်း โอ้ดิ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 โลဖြည့်ရမှာဗောအဲဒီလိုမျိုးလေအဲ့တော့အပေါ်ကရောင်ကနီနီကြီးတော့မကောင်းနည်းနည်းဝါတတာလေးဗောလိမ့်မော်လိမ့်မော်လိုမျိုးဗောနော်လိမ့်မော်လိုမျိုးအយ៉ាងလေးအဲမနက်ခင်းနေထွက်နေတဲ့အយ៉ាងလေးဗောနော်အောက်ကတော့အစိမ်းရောင်လေးဒီလိုလေးလေးရတယ်ဒီလိုလေးဆိုရင်တော့သူကဒီလိုလေးဖြည့်သွားမှာဗောနော်အဲသို့မဟုတ်ကောင်းငင်ကိုနည်းနည်းခက်ပြပြလေးထားခြင်းနဲ့ကောင်းငင်ကအပြာစုလေးလှတယ်လीနော်အဲတော့အပြာလေးထားခြင်းနဲ့ဆိုရင်လည်းရပါတယ်ကောင်းငင်ပြပြလေးနဲ့ဗောနော်ကောင်းငင်ပြပြလေးနဲ့ အားတော့ကိုကြိုက်တဲ့ရောင်ထားပါเนาะကောင်းငင်ပြပြလေးရဲ့အောက်ကအစိမ့်လေးကတော့ကိုကကိုစိမ့်ငင်ကိုကကိုစိမ့်ငင်လေစိမ့်ပေါ့နော်ကြိုက်တဲ့ရောင်လေးထားကြည့်ပါအဲဒီလိုမျိုးလေးထားလိုက်မယ်ဒီလိုမျိုးလေးထားပြီးတဲ့အခါကျတော့မှနေဦးဒီကောင်ကိုဒီကောင်ကိုခါဝဆက်လက်မတ်ပြီးတော့ဖျက်လိုက်မယ်ဖျက်လိုက်ပြီးတော့ဩရောင်လေးရဲ့ပြောင်းပြီးသားပြန်ဖြစ်သွားပြီရတယ်ကဲအပေါ်ကအပေါ်ကကိုမှအပေါ်ကရောင်ကို အဲနနေကောင်းငယ်လိုမျိုးအပြာရောင်လေးြွေမယ်အောက်ကရောင်ကိုနနေအစိမ်းရောင်လေးပေါ့မြက်ခင်းစိမ်းလိုမျိုးအစိမ်းရောင်လေးြွေလိုက်တယ်နော်အစိမ်းရောင်လေးြွေပြီးတော့ဒီမှာဆွဲလိုက်ပါတယ်၄00လေးတဲ့ကွတ်တီဆွဲလိုက်ရင်ဟိုဘက်မှာကွတ်တီပေါ်ပါတယ်ဒီလိုပုံစံမျိုးလေးဖြစ်မယ်နော်အဲဒီလိုပုံစံမျိုးလေးဖြစ်တော့မှဘာလုပ်မလဲဆိုတော့ဘာလုပ်မလဲဆိုတော့အိမ်လေးဆွဲကြည့်မယ်နော်အိမ်လေးအိမ်လေးဆိုတော့အဲ၄00လေးနဲ့ဆွဲရင်ရတယ်နော်၄00လေးနဲ့ဆွဲရင်ရတယ် အဲ့တော့၄တောင်းလေးကိုရွေးလိုက်မယ်အဲ့တော့အိမ်ကိုကိုကဘာရောင်ခြေကျင်လဲပေါ့နော်ကိုခြေကျင်တဲ့အရောင်လေးနဲ့ခြေလို့ရပါတယ်ကိုခြေကျင်တဲ့အရောင်လေးနဲ့ခြေလို့ရတယ်ဆိုတော့လိမ္မော်ရောင်လေးပဲထားလိုက်မယ်ကဲအဲ့ဒါဆိုလို့ရှိရင်ဒီကိုကြိုက်တဲ့နေရာမှာအိမ်လေးဆွဲလိုက်ပါနော်အိမ်လေးဟောနှဲ့အောင်ဆက်ဖြစ်နေတယ်အဲ့တော့ကိုကတအရောင်နဲ့လိုချင်တာလိမ္မော်ရောင်လိမ္မော်ရောင်တအရောင်နဲ့လိုချင်တယ်ဟုတ်ပြီဒီမှာတအရောင်နဲ့ခြေလိုက်ပြီအာတအရောင်နဲ့ခြေလိုက်ပြီဒီထိရသွားပြီအဲ့တော့ သူရဲ့ခေါမိုးလေးခေါမိုးလေးကိုဗာရောင်ခြေခြင်းလဲဆိုတော့ခေါမိုးကိုအဒီရောင်လေးခြေလိုက်မယ်เนาะဒါအရောကိုစိတ်ကြိုက်ထားပါဒီရောင်လေးဒီရောင်လေးခြေလိုက်မယ်အိမ်ခေါမိုးကိုဟုတ်ပြီအိမ်ခေါမိုးကိုအဲ့ဒီရောင်လေးခြေခြင်းနေဆိုလေးတော့တုံးနည်းနည်းခက်ကြီးကြီးလေးဗောเนาะခက်ကြီးကြီးလေးဆိုတာခုနအထက်တော့ကြီးရမှာဗောလေခုနအထက်တော့ကြီးတဲ့ဟာလေးဆွဲလိုက်ဗောเนาะဆွဲလိုက်ကောင်းလာတော့သူကဘောင်ကလေးတွေပါလို့ရှိရင်ပိုကောင်းတယ်ဘောင်ကလေးတွေပါရဲဆိုလို့ရှိရင်သူကပို့ပြီးတော့ကြီးလို့ကောင်းတယ်เนาะ အဲဒါဆိုလို့ရှိရင်ဒါအင်ခေါမိုလေးနဲ့အိမ်လေးအဲ့ထဲမှာမှဒကာပေါက်လေးထည့်ကြတယ်ဒကာပေါက်လေးဆိုတော့ပေါင်ကုတ်ကအဲအမဲလေးနဲ့ပေါ့နော်ပေါင်ကုတ်အမဲလေးနဲ့ဒကာပေါက်လေးဟုတ်ပြီပေါင်ကုတ်လေးကိုနည်းနည်းလေးအဲထူလိုက်မယ်เนาะပေါင်ကုတ်လေးကိုနည်းနည်းလေးထူလိုက်မယ်အယောင်အယောင်တော့အဲအဖြူရောင်ထားရင်လည်းထားလိုက်မယ်เนาะအဖြူရောင်ပေါ့အဖြူရောင်လင်းလင်းလေးထားလိုက်နော်အဲ့ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ငလင်းပေါက်လေးထည့်ပါမယ်ဩ ဒီဘက်ကပရင်ပေါက်လေးပေါ့နော်ဒီဘက်မှာဆိုလို့ရှိရင်တော့ဗာလဲဆိုတော့လူထွက်တဲ့အပေါက်လေးပေါ့နော်သူကအပေါက်နှစ်ပေါက်ပါမယ်ဒီလိုလေးဆွဲလိုက်တယ်နော်လိုလေးဆွဲလိုက်တယ်ဆွဲလိုက်ပြီးတော့မှ line လေးကိုရွေးမယ် line လေးကလည်းအမဲလေးပဲခုနအစအတိုင်းပဲထားလိုက်မယ်ဩော်ဒီမှာပရင်ပေါက်လေးကိုမှဒီလိုချက်ချေကလေးပေါ့နော်ချက်ချေကလေးထားလိုက်ပါမယ်အဲဒါဆိုဒီထည့်ရသွားပြီနော်အဲ့တော့အင်လေးကိုနောက်တစ်ခါကျတော့ဒီလက်ကင်ပူလေးထားကြင်တာလက်ကင်ပူလေးထားကြရင်ဒါလေးကိုနှိမ့်လိုက် ネイルライとしてディエサイドを、こうは労垂いてめ、25労垂いてめ。เนาะ、ဒီနေရာမှာ side ကိုလေစုတ်တန်လေးရဲ့ side ကို25労垂いてめ。လက်ไก่プーをアメエ煽りで抜いてな。アメエ煽りで抜いてเนาะ、アメエ煽り揺いてばめ。揺いてပြီးတော့ဒီမှာလက်ไก่プーပုံစံမျိုးလေးตัดいてめเนาะ。ဒီထိပြီးသွားပြီ。အဲ့တော့အဲ့ဒီပုံလေးမှာဘာလောက်ရှင်လဲဆိုတော့ပုံလေးခတ်ရှင်တာ。ပုံလေးခတ်ရှင်တာ。ပြီးမှပြန်ထည့်ရှင်တယ်ဆိုရရတယ်。 ဆလတ်လ <lad> ေ Lust းကိုရွေးနှိပ်လိုက်နှိပ်ပြီးသွားလို့ရှင်ကိုပြန်ရွေးကြည့်နေတယ်ဆိုရင်ရွေးလို့ရတယ်နော်ရွေးလို့ရတယ်ဆိုတော့သူ့ကိုခုနရှစ်ထားတာဆိုတော့ရှစ်တော့ပဲပြန်ထားလိုက်မယ်အားဆိုတွယ်ဒီလိုလေးဖြစ်သွားမှာအဲ့လိုပဲအင်ခေါမူးလေးကိုလည်းဘောင်းကိုလေးထည့်ကျင်တယ်အင်ခေါမူးလေးပေါ်ဆလတ်လေးနဲ့သွားနှိပ်လိုက်မယ်နှိပ်လိုက်ပြီးသွားလို့ရှင်បားထားလိုက်မယ်ရှစ်ဒါဆိုလို့ရှင်တူอะဒီလိုပုံစံမျိုးလေးဖြစ်သွားပြီနော်ဒီထိရပြီကဲအဲ့ဒါဆိုလံကလေးဆွဲကျင်တာလံကလေးအဲ့တော့လံလေးဆွဲကျင်တော့ လမ်းလေးဆွဲမယ်ဆိုတော့စောက်တန်လေးယူလိုက်မယ်เนาะလမ်းလေးလမ်းလေးဆိုတော့ကနီးညိုရောင်လေးနီးညိုရောင်ทားမလားနီးညိုရောင်လေးနီးညိုရောင်ရပါတယ်ကိုကြိုက်တဲ့ရောင်ทาပေါ့เนาะဒီရောင်လေးทาရင်လည်းทาကိုကြိုက်တဲ့ရောင်ทาเนาะทาပြီးတော့လို့ရှင် site ကို60လောက်ทาไล่มั้ยစောက်တန်လေးရဲ့ site ကိုလीเนาะစောက်တန်လေးရဲ့ site ကို60လောက်ทาပြီးတော့ဒီမှာဆိုလို့ရှင်ကိုကြိုက်တလို့လी အဲလမ်းလေးဆွဲလိုက်တယ်ဗောနော်လမ်းလေးအဲ့တော့လမ်းလေးကိုနည်းနည်းလေးထူသေးခြင်းနေရရတယ်ထူသေးခြင်းထူပေးလိုက်ဗောနော်အဲဆိုအိမ်လေးကလမ်းရပြေးမှာဒီလိုဘေးမှာထွက်နေတာတွေကိစ္စမရှိဘူးဘာလို့ဆိုတော့ဘေးမှာထွက်နေတာတွေကလာပြီးတော့မပေါ်ဘူးလေနော်အဲဒီလိုမျိုးလေးဗောလမ်းလေးဗောနော်အဲ့တော့လမ်းလေးပြီးသွားပြီဆိုရင်အိမ်လေးကိုနည်းနည်းရှေ့တို့ခြင်းနေရတယ်ဒါကြီးကိုအိမ်ကြီးတခုလုံး sorry အိမ်ကြီးတခုလုံးဘာလို့လုပ်လိုက်မလဲ အိမ်က so ြီးတခုလ no like ုံးပေါ့ကိုထောက်မယ်เนาะဆလတ်မှတ်ကြည့်မယ်လीเนาะအိမ်ကြီးတခုလုံးပေါ့ကိုခိပြီးတော့ဆလတ်မှတ်ကြည့်မယ်လीညွှတ်ရရတော့နည်းနည်းလေးတော့တော်ဒီနောက်กันနောက်กันကြီးပါနေတော့ဆလတ်မှတ်ရတာနည်းနည်းခန့်ရတယ်ဒီកောင်ကြီးကိုခဏជួយថាလိုက်ဒီកောင်ကြီးကိုခဏជួយថាပြီးអេងလေးឲញဆလတ်မှတ်လိုက်មិអើលត់တဲ့នយ៉ាងមកနှိပ်ပြီးတော့ស្រើឡាយអអាហិអេងអាចဆလတ်မှတ်ပြီးទៅហើយဆလတ်မှတ်ပြီးទៅတော့ទូក group ផ្ែកជាងយ Group បော် ပြီးတော့လို့ရရှင်ဆွဲရွှေခြင်းတယ်ဆိုရင်ရရဲကိုကြိုက်တဲ့နေရာလေးဆွဲရွှေလายအဲဆို့ရင်အိမ်လေးကအဘေးဘော်မှာရှိလဲဆိုရင်လမ်းဘေးလေးမှာပေါ့เนาะလမ်းဘေးလေးမှာအိမ်လေးရှိတယ်ဒီလိုပုံစံမျိုးလေးဖြစ်သွားမှာเนาะအဲ့တော့ရှေ့ကလမ်းကလေးနဲ့တို့အရုပ်မျိုးလေးဖြစ်သွားမှာဒီထိရပြီဒီထိရတော့ဗားလေးထဲမလဲဆိုတော့အပင်လေးတပင်လောက်ထည့်ကြအောင်เนาะအပင်လေးအပင်လေးကိုနောက်မှာထည့်မယ်အရင်ဆုံးတော့နေလုံးလေးထည့်လိုက်မယ်နေလုံးလေးဆိုတော့ဝိုင်းဝိုင်းလေးဆိုတော့ဒီកောင်းလေးနဲ့ဆွဲมาပေါ့เนาะအဲ့တော့နေအောင်ဆိုတော့အတွင်းပင်လှုပ်လိုက်မယ် အဲ့တော့တရောင်ကအဝါလေးပေါ့เนาะအဝါလေးနောက်တရောင်ကကျတော့နေလုံးလေးဆိုတော့အနီလေးပေါ့เนาะအဲအနီလေးဒီလိုမျိုးလေးဘောင်းကုတ်လေးကိုအမဲလေးထည့်ရင်ထည့်လိုက်လေးเนาะအမဲလေးကိုခပ်ပပလေးပေါ့เนาะခပ်ပပလေးဆိုတော့အာလေးလောက်ပဲထားလိုက်မယ်။အော်ဒီလိုမျိုးလေးထားလိုက်ပြီเนาะအဲ့တော့ကိုကြိုက်တဲ့နေရာလေးကိုအပောင်လေးပေါ့နှိပ်ပြီးတော့ဆွဲရွှေးပါဒါဆိုလို့ရှိရင်နေလုံးလေးလည်းထည့်လို့ပြီးသွားပြီ။ နေလုံးလေးလက်ထည့်လို့ပြီးသွားတော့ငှက်ကလေးတွေထည့်ကြည့်မယ်ငှက်ကလေးတွေကတော့ဆွဲရတာလွယ်တယ်လေးတော်များတော့အပြင်ငှက်ကလေးတွေကိုဟိုစောက်တန်လေးနဲ့ဗောနော်စောက်တန်လေးနဲ့20လောက်ထားလိုက်မယ်စောက်တန်လေးနဲ့20လောက်ထားပြီးတော့မှအမဲရောင်လေးနဲ့ကောင်းကင်ကဘာမှငှက်ကလေးတွေပြန်ရနေတယ်ဆိုသိရမလားအမားပုံစံမျိုးလေးအာပုံစံမျိုးလေးပဲဆွဲကြတာလေ20ကလည်းနည်းနည်းကြီးနေတယ်ဆိုရင်ထက်သေးဗောနော်55အဲ့လိုမျိုးလေးတွေဗောနော်များတော့အပြင်အဲ့လိုလေးတွေထည့်ကြတာဆိုတော့ထည့်လို့ရပါတယ် โลเมลี่แท้เลยอ่ะเนาะอะโซดิถียะดวาบีเออดิถียะดวาบีสื่อรอดิเบดร็อเลยะดวาบีดิเบดร็อเลยะดวาบีอะโซลูเลก็ก้านน่ะกะเอ่อดิเนียหลอกมาปอเองก้านน่ะปอตัวเลเจงแกะเลุบแมดิเนียหลอกมาปอแมเนาะเออแล้วตัวปอบีสื่ออ่ะเนี่ยไอ้เนียมาปอเจนน่ะสื่อรอเนาะไอ้เนียหุ่ยคะเนยอกเจนน่ะหุ่ยคะเนยอกเจนเนาะบาเลแท้ไล่มะเลสื่อรอโมชั่นเนี่ยอ่ะนี่หุ่ยคะเนยอกเจนเยโกทูปอเนาะโกทูดาเลแท้ไล่แมดิถียะบาบีดิถียะรออปินเลตะเป๋หลอกแท้แท่งเองแลแท้ไล่เอา အပင်လေးတစ်ပင်လေးเนาะအပင်လေးဒီမှာလောက်ထည့်မယ်ဆိုရင် Sprite ထဲကနေပဲထည့်လိုက်ပါ့မယ်ဟုတ်ပြီဒီလိုသွမ်းမယ်အဲ့တော့ပင်စီရဲ့အရာပင်စီရဲ့အရာကိုနီညိုရောင်နဲ့ဆွဲလိုက်မယ်เนาะပင်စီရဲ့အရာကိုနီညိုရောင်လေးဆွဲလိုက်ပါမယ်ဟုတ်ပြီအဲ့ဒါပြီးတော့တော့ဘောင်ကမထည့်တော့ပါဘူးเนาะပြီးတော့ဗာလေးယွေမလဲဆိုတော့ဗာလေးနဲ့ဆွဲမလဲဆိုတော့စောက်တန်လေးနဲ့ဆွဲလိုက်မယ်ပင်စီကိုလေစောက်တန်ရဲ့ size ကနေနယ်လေးတောက်မသူကလှမှာဦးလှမှာဆိုတော့ အဲ90 90တောင်တုတ်တာနေအောင်မယ်ထင်တယ်60လောက်ထားကြလိုက်မယ်ဒီမှာလောက်လောက်စိုက်ပေါ့နော်အဲတော့အပင်လေးပေါ့နော်အပင်လေးအပင်လေးအပင်ကဟိုဘက်ကြရုံးมาသိရင်လဲသိလိုက်မယ်ရတယ်အဲတော့အပင်ဆွဲတာကရှေ့မှာတော့ငါအပင်ဆွဲတဲ့ဥစ္စာကဟိုရှေ့မှာပြောခဲ့တဲ့နီးနဲ့ပဲဆွဲရင်ဆွဲလိုက်မယ်နော်အဲတော့ဘာအောင်လေးနဲ့လဲဆိုတော့ အမဲအောင်လေးနဲ့ပေါ့နော်အမဲအောင်လေးနဲ့ရှိမှွှဲခဲ့တဲ့ဒီနေလဲရပါတယ်တို့မို့အဲဒီကောက်မှလည်းရှိရဆွဲတဲ့ဒီနေပဲလှမယ်ဒီမှာအဲတော့စုတ်တံရဲ့ site ကိုသေးရမှာပေါ့နော်တူအရန်ကြီးကြီးနေမလှဘူးဆိုတော့59လောက်ထားလိုက်မယ်အဲ59လောက်ထားပြီးတော့မှဟုတ်ပြီအဲတော့59လောက်ထားပြီးတော့မှဘာလုပ်လိုက်မလဲဆိုတော့ဆွဲမယ်အဲဆွဲတဲ့အခါမှာနော်ဟုတ်ပြီဆက်မက်နဲ့စုံမက်နဲ့ပြန်ဆက်ပေးရမယ်ပြီးရင်ဆေးပုံးလေးကိုရွေးပါမယ် စိမ့်လုံးလေးကိုရွေးပြီးတော့မှတရောင်တဲ့ချက်ပါလေအဲ့တော့တရောင်တဲ့ဆိုတော့ဒီအတုံးလေးလေးတုံးရှိတဲ့ထဲကတရောင်တဲ့ဆိုတော့ရှေစုံတုံးလေးယူလိုက်မယ်เนาะယူလိုက်ပြီးသွားတော့မှအရောင်လေးကိုချက်ပါမယ်ချက်လို့ပြီးသွားပြီချက်လို့ပြီးသွားပြီဆိုရင်အရင်ဆုံးတော့ဆလတ်လေးကိုယူတွဲနှခုကိုအုပ်စုဖွဲ့မယ်ဆိုတော့ဖိဆွဲလိုက်နှစ်ခုပ်ပါအောင်ဆလတ်မှက်လိုက်ပြီးသွားရင်ဂရုဖွဲ့ပြီးသွားပြီဖွဲ့ပြီးသွားပြီဆိုရပြီဆွဲရွှေလိုက်တော့နှစ်ခုပ်စလုံးပါသွားပြီအပင်လေးရเนาะ အဲ့တော့အပင်လေးကပါသွားပြီဆိုတော့အပင်လေးကိုဒီနေရာမှာထားရင်ကောင်းမလဲဆိုတော့အပင်လေးရဲ့ సై ့ကိုနည်းနည်းလေးသေးကြည့်လိုက်မယ်เนาะသေးကြည့်လိုက်မယ်ဆိုတော့60လောက်ထားကြည့်လိုက်မယ်60မရသေးဘူးတួតကြီးနေတယ်50လောက်ထားကြည့်မယ်အပင်ရဲ့ సై ့ကိုအဲ့တော့50လောက်ထားပြီးတော့ဒီနေရာလေးမှာထားကြည့်လိုက်တယ်เนาะအပင်လေးရဲ့အဲ့ဒီနေရာလေးအဲ့ဒီနေရာလေးမှာထားကြည့်လိုက်မယ် ເປັນ yes side 40 40ແລ້ວກ້າວເນາະກ້າວ40ລောက်ບໍເນາະ40ລောက်ເອີ້ລໍໂຕຫຍະນໍາເລີຍໂອວ່າລູກປ່ຽນໃສ່ຫມເລເຊື່ອເຊື່ອ3ບໍເນາະຕິດປ່ຽນເລີຍເອີ້ລໍ40ລောက်ໂຄດິເຄດແນ່ນອນເລີຍປွားຈີໃສ່ເນາະປွားຈີໃສ່ပြီးໂຕວ່າຫຼັງຫຍະໂຮເບັດດີເບັດມາປောက်ຫນີແດ່ປົງຊັນເລີຍຕິດເຖ່ໃສ່ຫຼາດາບໍເນາະເອີ້ລໍດິເຄດປွားປွားປ່ຽນດີຫນີຍາມາແທ້ແອດີຫນີຍາມາແທ້ ပြန် duplicate boy เนาะ duplicate boy ဒီနေရာမှာထည့်မယ်နောက်ထပ် right click ထောက် duplicate boy เนาะဒီနေရာလေးမှာထည့်လိုက်မယ်အဲဒါဆိုအပင်လေးတွေကပေါန့်နေတယ်ဗောเนาะအပင်လေးတွေကပေါန့်နေနောက်ထပ်ဒီပင်လောက်ထည့်လိုက်အောင်မယ် duplicate boy အောင်မယ်အပေါွားပြီးတော့ဒီဘယ်နယ်လေးမှာထည့်ထားတယ်အင်းရှေ့ဆိုရင်တော့꽌နေမှာ꽌နေမှာဆိုတော့ဒီနားလောက်မှာထိုင်းထားလိုက်ဗောเนาะဒီနားလောက်မှာထိုင်းထားလိုက်မယ်ရပြီဒီထိရပါပြီ အဲ <c oughs> ့တ <expand your face> ော <sh> ့ဒီထည so ့်ရသ so ွာ sky. းပ <quote> ြီပေါ့နော်ဒီထည့်ရသွားပြီအဲဒီထည့်ရသွားပြီဒါဆိုရင်အပြင်လေးတွေနဲ့ဒီလိုလေးဖြစ်သွားမယ်နော်အဲ့တော့ bedrot လေးဒီ bedrot လေးဒီမှာဆိုလို့ရှိရင် bedrot လေးကိုနှိပ်ပြပါမယ် bedrot ကဘယ်နှခုရှိလဲဆိုတော့ bedrot တစ်ခုရှိတယ် bedrot နှစ်ခုရှိတယ်နော်အဲ့တော့မပါလို့ခြင်တာလဲဆိုတော့ဆက်ဆာချင်းဆိုဒီ bedrot လေးပေါ်ခြင်းတာနော် bedrot လေးပေါ်ခြင်းတာပြီးသွားတော့လေးချင်းကန်လုတ်ပြီးဆိုတော့မှဒီ bedrot လေးပြောင်းပေါ်မှာအဲ့လိုလေးရေးခြင်းတာအဲ့တော့ကုတ်ထဲကိုသွားပါမယ် ဟုတ်တယ်မှဆိုရင်ဘသူကအကြီးကလေဆိုကြောင်လေးရအကြီးက။ဘာလို့ဆိုကြောင်လေးရအာကြောင်လေးရ on လိုက်တဲ့အချိန်ကြတော့မှ bed room ကပြောင်းသွားမှာနော်။ကြောင်လေးရဘာអော်လဲ get up ဆိုတဲ့ဟာလေး on လိုက်တယ်။ on လိုက်တဲ့အချိန်ကြတော့မှအဖိုးကြီးကထလာမယ်။အဲ့တော့ get up ကိုយកတာနဲ့ bed room ကပြောင်းသွားမှာ။အလံနှိပ်နှိပ်ချင်းဆိုလို့ရှိရင်ပထမ bed room ပေါ်ကျနေတာ။အဲ့တော့ bed room နာမည်လေးတွေជីជីမယ်။ជីជីတော့ပထမဆဆချင်းဆို living room ။ living room ဆိုတဲ့ဟာလေး เนาะน้าแต่ะครู่เสร็จแล้วชื่อที่ bedroom 1สร้านี่ปอเจนนะปอเนาะถ้ากชื่อสร้า friend ตัวไปปี้ไหล่มั้ยเนาะหอบพี่เอ้อสร้าเสร็จแล้วประมัสสะสะจินเย living room ปอเจนเนี่ยปีต่อเลยชื่อจองเลีย get up ตัวเปล่ไว้ตาเนี่ย friend สร้า bedroom นี่เช้งตัวเจนเนี่ยเอ้อสะสะจินสร้าจองเลียมาตั้วเย่ไหล่มั้ยสะสะจินสร้าอลันเลเหน่มา အလံလေးနှိပ်တာနဲ့ bedrock ပြောင်းကျင်နေဆိုရင် lux ထဲမှာရှိတယ်လေ lux ဆဲကနေ switch bedrock to เนาะ living room เนาะ living room ထဲမှာ living room လေးပေါ်နေမြဲပြီးတော့မှ get up ဆိုရဲ messy လေးရတာနေသူက bedrock ပြောင်းမှာပြောင်းမှာဆိုရဲအခါကျတော့ switch bedrock to friend ပေါ့เนาะ friend ဆိုရဲ bedrock လေးပြောင်းလိုက်တယ် run ကြီးလိုက်ပါမယ်အဲ့တော့ bari တော့ ပါရဘ er ေ ime, ume, ume, ာနေလေတစ်ပင်နေပေါ်နေတယ်เนาะအဲ့တော့တစ်ပင်နေကိုလိုက်ဖြောက်ရမယ်အဲ့တော့တစ်ပင်လေးတွေကလဲဆဆချင်းပျောက်မယ်ဆိုတော့ advance şey ကနေအလံလေးကိုနှိပ်လိုက်တာနေပျောက်မယ်ပျောက်မယ်ကဲမထူးပါဘူးတို့ဒီနေရာပေါ်ခြင်းနေမှရွှေမိမှာဆိုလို့ဒီနေရာပေါ်ခြင်းနေဆိုရင် go to ပေါ့အဲ့တော့ပျောက်မယ်ဆိုလို့ရှိရင် lux şey ကနေ hide เนาะအဲ့တော့ go to ကတော့တခုနဲ့တခုမတူနိုင်ဘူးပေါ့လေနောက်တစ်ခုဗာမက်ဆေရာမှာပေါ်မှာလဲဆိုတော့ when i resize get off เนาะ get off message ရော bedro လေးပြောင်းသွားတယ်အဲ့ဒီ bedro လေးပြောင်းသွားတဲ့ချိန်ကျမှပေါ်လာမယ်ဆိုတော့ looks တွေကနေ show เนาะကဲဟုတ်ပြီအဲ့တော့မလုပ်မလဲဆိုတော့ဒီကောင်လေးကိုနှိပ်ပြီးတော့ control c copy က e e ူ v, းလိ v, ုက်မယ်အဲ့တော့ control v ဟုတ်တယ်เนาะ control v control v အပြင်နှိုင်းမှာလိုက်ထည့်ပါမယ် control v control v ထည့်ပြီးသွားရအောင်เนาะ ပြွေးလို့ရှိရင်ဒီကောင်လေးကိုနှိပ်မယ်သူက go to တော့ပြောင်းသွားမှာเนาะ go to တော့ပြောင်းသွားမှာဆိုတော့ဒါလေးကိုနှိပ်မယ်အဲ့တော့ရွှေ့ရတာရှုပ်တယ်ဆိုရင်တော့ကိုကကိုရေးလိုက်တာကောင်းပါတယ်အဲ့တော့ဒါလေးအရင်လောက်လိုက်မယ်ဒါလေးကိုနှိပ်လိုက်တာနဲ့ control c အကုန်လုံးပါလိုက်ထည့်မယ်เนาะအဲ့တော့ control v လောက်ပါမယ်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 အဲ့တော့ဗားလေးတွေလိုက်ထည့်ရအောင်လေ go to ပြီးတော့မှလိုက်ထည့်လိုက်မယ်เนาะ အဲ့တော့ motion တွေကနေ go to နောက်ထပ်တပင်းကိုသွားမယ်ကိုနေရာချထားတဲ့နေရာမှာပေါ်ကျင်တာဆိုတော့ motion တွေကနေ go to ကိုနေရာချထားတဲ့နေရာမှာပေါ်ကျင်တာဆိုတော့ motion တွေကနေ go to ကိုနေရာချထားတဲ့နေရာမှာပေါ်ကျင်တာဆိုတော့ motion တွေကနေ go to အဲ့လိုပဲ tree sit လေးကိုလည်း motion တွေကနေ go to အဲ့ဆိုရင်ပြန်ပြီးတော့ run ကြပါမယ် แหมถ้าสมมุติเนี่ยหลูนี่ปอลายไอ้ปอลาบีဆိုတာเนี่ย तू อ่ะဘာအရင်ပြောနေတာလဲဆိုတော့ထကြတော့လေထကြတော့ဆိုတာမျိုး get up get up เนาะအဲ့လိုမျိုးတွေပြောနေတာအဲ့ပြောရတဲ့အချိန်ချက်မှာဂျန်တဲ့လူတွေကရောက်လာမှာเนาะအဲ့လိုလေအဲ့လိုလေလှုပ်ချက်တာအဲ့တော့အဲ့လိုလေလှုပ်ချက်တော့အဲ့ဒီဥစ္စာလေးရေးပါမယ်အဲ့တော့ဒီအဖေလှုပ်တဲ့လူကပြောနေတာဖြစ်တဲ့အတွက်เนาะ तू แท้မှာဝင်ရေးမယ်အဲ့တော့ get up ဆိုရင် तू อ่ะ show ပြမယ်ပြရတဲ့အခါမှာ tụma costume လေးတွေရှိတယ် ဒီမှာဆိုလို့ရှိရင်ဗဇက်လေးဟရဲဒီမှာလေးကျင်ကန်းလုံနေတဲ့ပုံစံလေးတွေเนาะဒါလေးတွေကလေးကျင်ကန်းလုံနေတဲ့ပုံစံလေးတွေဒီအပေါဆုံးတစ်ခုကဘာလောက်ချင်တာလဲဆိုတော့စကားပြောရင်ဒီလိုဗဇက်လေးဟပြီးပြောတာလေး ਨੇ ပေါ်ချင်တာအဲ့တော့အဲ့ဒီ costume လေးပေါ်ချင်တာဆိုတော့သူ့ရဲ့ costume ကိုကြည်လိုက်လို့ရှိရင် costume 1နဲ့เนาะအဲ့တော့စဆချင်းဆို costume 1ပေါ်ချင်တာဆိုတော့ look ဆဲကနေ switch costume to costume 1เนาะ costume 1လေးပေါ်ချင်တဲ့ပြီးတာနဲ့သူကပြောမှာ get app ထရောပါ เนาะท่าတော့ท่าတော့ဆိုတော့သူက2စက္ကန့်ကြာအောင်ပြောမှာလဲဆိုတော့2စက္ကန့်ကြာအောင်ပြောမယ်เนาะအဲ့တော့ထားကြတော့ထားထားကြတော့ဆိုတော့အဲ့အအတန်လေးပြောမယ်ဆိုလို့ရှိရင်အတန်လေးတွင်းမယ်เนาะအဲ့တော့ sound နဲ့ကိုတွ ाम ဲဒါလေးကိုနှိပ်လိုက်မယ်เนาะအတန်သွင်းညနေအတန်သွင်းညနေဆိုရင်ဒါလေးကိုနှိပ်မယ်เนาะထားကြတော့လေဟုတ်ပြီရက်လိုက်ပြီเนาะအဲ့ဒါလေးကို save လုပ်လိုက်မယ်အဲ့တော့တည်ကြတယ်ဒီရှိရတေးသေးလေးอ่ะအတန်မပါတဲ့ဟာအဲ့ဒါကိုဖျက်ပလိုက်မယ်အဲ့တော့ ဖေလောက်သူရဲ့အတန်ဆိုတော့နည်းနည်းဝါးဝါးလေးနဲ့လေယောက်ကြားတဲ့လေးမျိုးဝါးဝါးလေးဖြစ်အောင်လုပ်မယ်အဲ့တော့ဘာထပ်မလဲဆိုတော့ slow wave ။ဒါကြတော့လေဒါကြတော့လေအဲဟိုဘီအိတ်တန်လေးပုံမယ်เนาะအဲ့တော့အိတ်တန်လေးပုံမယ်ဆိုတော့ sound နဲ့ရနေအတန်လည်းပေါ်တခြားလောက်လည်းဆက်လောက်ဆိုတော့ start sound အဲ့ဒါမှာအတန်လေးမြည်ပြီးတော့သူက get up ဆိုပြီးတော့2စက္ကန့်ပုံပါเนาะ2စက္ကန့်ပုံပြီးသွားပြီဆိုတာနဲ့ channel လူတွေကဘာဖြစ်လာရောမလဲ channel လူတွေကထလာရောမယ် channel တွေ ਆ ထားလာတော့မယ်ဆိုတော့ तू ကဒီ get up ဆိုတဲ့ message ကိုရရခြင်း तू ကဘယ်နှစက္ကန့်ကြာအောင်ပြောလဲ2စက္ကန့်ကြာအောင်အဲ့ဒါဆို channel တဲ့လူတွေက2စက္ကန့်စောင့်ပြီးတော့มาပေါ်လာမှာဒါမနဲ့ချက်ချင်းကြီးရောက်လာရင်မကောင်းဘူးလေเนาะအဲ့တော့ချက်ချင်းကြီးရောက်လာရင်မကောင်းဘူးဆိုတော့3စက္ကန့်လောက်နေမှ channel တဲ့လူတွေကိုပေါ်လာခိုင်းလိုက်မယ်အဲ့တော့ get up message ရပြီးတော့ပြန်ပြောပြရမှာဆိုလို့ရှိရင် तू က get up message ကိုရတာနဲ့ तू ကအရင်ပေါ်လာမယ်ပြီးတာနဲ့ तू ကစကားလေးပြောတယ်အဲ့တော့ तू စကားပြောတာက2စက္ကန့်ကြာအောင်ပြောမယ်ဆိုတော့ ၂စက္ကန့်ကြာအောင်ပြောမယ်ဆိုတော့ဂျန်တဲ့လူတွေက၂စက္ကန့်နေမှာပေါ်လာရမှာ get up message ရပြီး၂စက္ကန့်နေမှာဒါမို့ချက်ချင်းကြီးပေါ်လာရင်じゃမကောင်းဘူးဆိုတော့အဲ3စက္ကန့်လောက်ထားရင်လဲထားပါเนาะအဲ့ဒါကြောင့်မလို့အဲ့တော့ဒီမှာเนาะဘာ message လေးရတာနဲ့တော့ get up message ကိုရပြီး3စက္ကန့်နေမှာပေါ်လာမယ်အဲ့တော့ get up message ကိုရလာရင် controler ကနေ wait 3 second เนาะ3 second တကယ်တမ်းတော့၂စက္ကန့်လဲရတော့ရပါတယ် အဲ့တ hmm. ော့3စက္ကန့်လောက်ထားလိုက်ပါမယ်เนาะ3စက္ကန့်နေလို့ရှိရင်သူကဟိုပါပေါ်လာမှာပေါ်လာမှာဆိုတော့လွတ်ဆဲကန့်နေရှိုးအဲ့နေရာမှာဘယ်နေရာမှာပေါ်လာမှာလဲဆိုတော့ထည့်ပို့လို့ရတယ်เนาะဘယ်နေရာမှာပေါ်လာမှာလဲဆိုတော့ထည့်ပို့လို့တော့မျိုးလုံးလေးဖြန့်ကြီးလိုက်မြဲအဲ့တော့သူကဒီနေရာလေးမှာပေါ်ခြင်းလဲသူ့ကိုဒီနေရာလေးမှာထားมาเนาะအဲ့တော့အဲ့နေရာမှာပေါ်ခြင်းလာဆိုတော့ motion တွေကနေမာထည့်မလဲ go to အဲ့တော့ဒါလေးကိုအရင် control c copy ကူးထားလိုက်မြဲเนาะအဲ့တော့ဒီလိုလေးဖြစ်သွားမြဲเนาะအဲ့တော့နောက်တယောက်ကိုသွားပါမြဲ ခဲမယ်အဲ့တော့ဘာဖြစ်လဲဆိုတော့သူဘယ်နေရာမှာပေါ်နေတာလဲဒီမှာเนาะရှိုးရဲ့ဘေးကမျက်လုံးလေးဖြွင့်ကြီးလိုက်မယ်ဖြွင့်ကြီးလိုက်ပြီးတော့သူ့ဟိုကဒီနေရာမှာပေါ်နေတယ်သူ့ size ကြီးရကြီးနေတယ်ကြီးနေတယ်ကြီးနေတော့သူ့ size ကို40လောက်ထားကြီးလိုက်မယ်เนาะအဲ့တော့40လောက်ဒီလောက်လောက်မှာပေါ်ကြီးလိုက်မယ်နည်းနည်းလေးနည်းနည်းလေးတော့ချားရမယ်ဒီកောင်းလေးကိုလဲកတ်နေတယ်တော့ကြာလက်ချစ်လက်ချင်းတွေရိုက်မိနေလေးမယ်ဟိုဘက်နည်းနည်းတိုးရအောင်လုပ်နေเนาะအဲ့ဒါဆိုဟိုកောင်းလေးမှာဘာပြန်ပြင်ရတော့မှာလဲအဲ go to ပြန်ပြင်ရတော့မှာเนาะအဲ့တော့ဒီកောင်းလေးကိုပြန်သွားမယ် အဲ့တော့ဒီထဲမှရှိတဲ့ go to လှစ်လိုက်မယ် go to လည်းအစ်ထည့်ပါမယ်ဒီထ í ရပါပြီအဲ့တော့ဒီကောင်းလေးကိုသွားပါမယ်သူကအဲ့နေရာမှာပေါ်နေတာဆိုတော့ motion နဲ့ကနေ go to အဲ့လိုပဲသူ့ကိုလည်းပေါ်နေတာဆိုတော့သူ့ကိုမျိုးလုံးလေးဖွင့်လိုက်မယ်အဲ့တော့သူကဒီနေရာမှာပေါ်မလဲဆိုတော့ဒီနေရာလောက်မှာပေါ်မယ်သူက land နဲ့ one set ဖြစ်အဲ့တော့ဒီနေရာလောက်မှာပေါ်မယ်ဆိုတော့အဲ့နေရာမှာသွားနေတာဆိုတော့ motion နဲ့ကနေဟုတ်ခဏဟာထည့်အောင်မယ် control v copy copy ကတစ်ခါခုပြီးသွားရင် ใช้แต่ localhost base ลงโลย่บ่ได้เนาะเอ้อပ okay, ြီးသွားရင်ဒီလိုလေးပေါ်လာမယ်ပေါ့နော်ကဲစံကြည့်ပါမယ် အကြော်လို့အဲဒါဆိုပေါ်လာပြီပေါ်လာပြီရင်တို့လေ့ကျင့်ခန်းလုပ်ပါမယ်အဲ့တော့လေ့ကျင့်ခန်းလုပ်မယ်ဆိုတာမလုပ်တာလေ costume လေးတွေပြောင်းတာလေเนาะ costume လေးတွေပြောင်းပြီးလေ့ကျင့်ခန်းလုပ်မယ်အဲ့တော့ဒီအဖေလောက်တဲ့လူစီမအရင်ထဲမယ်လေ့ကျင့်ခန်းကိုဘယ်နှခါလောက်လုပ်မလဲဆိုတော့လေ့ကျင့်ခန်းကိုဘယ်နှခါလောက်လုပ်မလဲဆိုတော့ forever လောက်ရင်လဲလုပ်လိုက်ပါเนาะ forever ကတော့ लेजि ငံလုတ်တယ်ဆိုတော့အမူအရာပြောင်းတာဖြစ်တဲ့အတွက် next costume เนาะအာသုံးဖို့ရပါတယ်အာသူတို့ကိုအခါနည်းနည်းပဲလုတ်ခိုင်းလိုက်မယ်ဥပမာအခါ30လောက်လုတ်ခိုင်းလိုက်မယ်အခါ30လောက်လုတ်ခိုင်းလိုက်မယ်ဆိုတော့ control ရဲကနေ repeat เนาะဘယ်လောက်လဲဆိုလို့ရှိရင်30เนาะ30ပြီးွားလို့ရှိရင် costume ပြောင်းမှာဆိုတော့ next costume အရန်ကြာကြီး อ่าสอ่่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  ပြန်ဒီកောင်လေးមកទោပြီးတော့ control v ဆက်ប៉មេគណະកលេជាងក set លောက်တော့មកស្រើអើរអពីមកលេ control v គណະ show ရဲ့អောက်មកបော်ពីដាក់ណេលេជាងកលောက်មកស្រើសက်ប៉មេពីទាល់នោះវិញ control v ពីទាល់នោះវិញសက်ប៉មេเนาะអើហ៎ទៅជីប៉មេ ပါကြော်လေး။အော်ရပြီနော်။အဲဟုတ်ပြီအဲ့မှာလေးကျင်ကအလုပ်ကြတယ်။အဲ့တော့လေးကျင်ကအလုပ်ပြီးပြီဆိုတာနဲ့အဲ့လေးကျင်ကလုတ်တဲ့အချိန်မှာသချင်းသံလေးမြည်ကျင်တယ်ပေါ့နော်။အဲ့တော့သချင်းသံလေးမြည်ကျင်ရင်သချင်းသံလေးထဲ့မယ်။သချင်းသံလေးထဲ့မယ်ဆိုတော့ဘယ်မှာသွားထဲ့မလဲ။ရတယ်ကိုအရင်ပြည့်တဲ့နေရာမှာထဲ့ပါ။ကိုအရင်ပြည့်တဲ့နေရာမှာထဲ့ဆိုတော့ဟိုကုတ်မရေရသေးတဲ့နေရာမှာထဲ့လိုက်လေအရင်ပြည့်တယ်။ကုတ်မရေရသေးတဲ့ဆိုတော့ကြိုက်တဲ့နေရာမှာထဲ့ပေါ့။ ကြိုက်တဲ့နေရာမှာထည့်ရယ်ဆိုတော့ဒီအဖိုးကြီးမှာထည့်လိုက်လေးရတယ်เนาะအဲ့တော့အဖိုးကြီးမှာထည့်လိုက်လေးရတယ်ဆိုတော့သူ့မှာထည့်မြေဟုတ်ပြီအဖြေလို့တဲ့သူ့မှာထည့်မြေစောင်းတဲ့ဟိုသွားမြေဒီแท้ဟိုသွားမြေ loops แท้ဟိုသွားမြေเนาะ loops แท้ကနေเนเนตะตะยะอตันလေးပေါ့ အစ်တန်လေးပဲကောင်းပါမယ်နော်။ဒါလေးပဲထည့်လိုက်မယ်နော်။အဲ့တော့အရင်အတန်လေးကိုအဲ့ဒီအတန်လေးကိုညီးချင်တာညီးချင်တာဆိုတော့ဒီအဖိုးကြီးမှထည့်လဲရတယ်။အဖိုးကြီးမှထည့်မယ်ဆိုလို့ရှိရင်တော့ဘယ်နေရာမှာထည့်ရမှာလဲဆိုတဲ့အခါကျတော့နော်။ဘယ်နေရာမှာထည့်ရမှာလဲဆိုတော့စောင်းထဲကနေအဲတချင်းအားလဲမြည်မယ်။ तू ကလဲဆက်ကနေမယ်ဆိုတော့စတက်စောင်း။ပလေးစောင်းဆိုရင်တချင်းကြီးကိုဖုံးပြီးတော့အဖိုးကြီးကထိုင်စောင်းနေမှာအဲ့လိုဖြစ်သွားမှာ။အခုကျတော့မဟုတ်ဘူး။နော်။အခုကျတော့မဟုတ်ဘူး။ ဘာဖြစ်တာလဲဆိုတော့ခဏနေပြီးတော့မှသူကလေးကျင်ခန်းဆောက်လို့တော့မှအဲလေးကျင်ခန်းလဲလုပ်နေမဲ့တခြင်းလဲမြည်နေမဲ့ဆိုတော့စတက်ဆောင်းစတက်ဆောင်းရဲ့ဥစ္စာကတခြင်းမြည်ရင်းတဲ့တခြားလှုပ်ဆက်လို့တာဗောနော်ဟုတ်ပြီတခြားလူတွေကဘယ်နှစက္ကန့်နေမှရောက်လာတာလဲဆိုတော့3စက္ကန့်နေမှရောက်လာတာသူကဒီမှာ2စက္ကန့်ပဲကြအောင်ပြောတာအဲ့တော့သူကကြံတဲ့လူတွေကိုခဏဆောင်းရအောင်ပါဆိုတော့ကြံတဲ့လူတွေလာချင်း2စက္ကန့်ဆောင်းရအောင်ပါဖြစ်တဲ့အတွက်2စက္ကန့်ဆောင်းဆောင်းပြီးတော့မှတခြင်းလေးမြည်နော် လေးဆောင်ဆိုလို့ရှိရင်တချင်းကြီးမြည်ပြီးတော့မှာအဖိုးကြီးကထပြီးလေ့ကျင်ကဲလုံနေမှာအဲ့လိုဖြစ်မှာတော့အားကြောင့်မလို့ခုက step ဆောင်းဆိုရင် step ဆောင်းကတချင်းလေးဖွင့်ကျန်တဲ့လုံလဲတပြိုင်တည်းထဲလုံအဲ့လိုဖြစ်သွားတာเนาะ father only ဒါဆိုပြီးသွားပြီเนาะဒါဆိုပြီးသွားပြီအဲ့တော့တခြင်းတွေကတော့တခြင်းကနည်းနည်းလေးပြီးတာလေးနည်းနည်းမြန်နေတယ်မြန်နေတော့တို့အခ30မလောက်တော့ဘူး25ခါလောက်ပဲလောက်ခိုင်းလိုက်မယ်ကွက်တီလေးဖြစ်သွားအောင်လို့လေတခြင်းလေးနဲ့เนาะ เออเดี๋ยวดีเนียเลี้တွေမှာ25ကပဲပြောင်းတော့ဆိုတော့ဒီเนียလေးတွေမှာ25ကထည့်လိုက်မယ်เนาะအဲ့တော့25ကပဲထည့်လိုက်မယ်ဟုတ်ပြီဒီထည့်ရပြီနောက်တစ်ခွဒီမှာလဲသွားပြီးတော့25ကပဲထည့်လိုက်မယ်เนาะကဲဒီထည့်ရသွားပါပြီဒီထည့်ရတော့ပြီးသွားပြီဆိုတာ ਨੇ နောက်ခံ backdrop လေးပြောင်းခြင်းလားအဲ့တော့ backdrop လေးတစ်ခုထပ်ဆွေးကြည့်အောင်เนาะအဲ့တော့ Spain နဲ့ကိုသွားပါမယ်နောက်ခံ backdrop လေးကို လေးတ like no. okay. ေ yeah. to to like no. ာင okay. ်လေးနဲ့အယောင်လေးခြေလိုက်မယ်เนาะအယောင်လေးကအပြာရောင်တောက်တောက်လေးခြေလိုက်မယ်အဲ့တော့ဘောင်းကုတ်မထည့်တော့အောင်เนาะဒါလေးထည့်လိုက်မယ်ဟွန်းဒါလေးထည့်လိုက်ပြီးတော့အဲ့ဒီပုံပါမှာစာလေးရေးနေတာဆိုတော့တီနဲ့အပြာရောင်ပုံမှာဆိုအဝါရောင်လေးကလှတယ်စာရေးနေတယ်ဆိုတော့တီလေးနဲ့ဒါလေးရဲ့လက်ရှိမှာပြောခဲ့ပြီးတော့ပါပြီเนาะအဝါရောင်လေးအဝါရောင်လေးเนี่ยကိုကြိုက်တဲ့လက်ရေးပုံစံရေးဆိုတော့ကိုကြိုက်တဲ့လက်ရေးပုံစံလေးရွေးလိုက်တယ်ပြီးသွားလို့ရှင် ဟုတ်ပြီအဲ့ဒီစာလေးကိုဗာလုပ်ကြည့်လိုက်မလဲဆိုတော့နည်းနည်းလေးခြေကြည့်လိုက်မယ်อืมဟုတ်ပြီเนาะအဲဟုတ်ပြီအဲ့တော့ကားလို့ပြီးသွားပြီဆိုတာနဲ့ဗာဖြစ်ရတော့မှာလဲဆိုတော့သူတို့တွေကပျောက်သွားမှာပျောက်သွားပြီးတော့ bedrock လေးချိန်မှာเนาะအဲ့တော့ပျောက်သွားမယ်เนาะကားလို့ပြီးပြီးဆိုတာနဲ့သူတို့ကပျောက်သွားမယ်ပြီးသွားပြီဆိုအဲပျောက်သွားမယ်ပျောက်သွားမယ်ဆိုတော့ look ဆဲကနေပြီးတော့ဗာလုပ်လိုက်မလဲ hide เนาะပြီးတာနဲ့ bedrock ချိန်မယ်ဆိုတော့ switch bedrock to နော် no, looks แท้ကနေ looks แท้ကနေ switch bedroom ดูบาลีโอပြောင်းမလဲโซ่ bedroom ဒီမှာကပါနာမည်ผิดနေเลยโซ่ bedroom ကိုต וא ကြည့်လိုက်မယ်နော်ဒီမှာနော် mouse လေးထောက်ပြထားတယ်နော်ဒါလေးရဲ့ရှိမှပြောပြသားโซ่ย้ายလိုက်เหมือนทีเน่ဒါလေးကိုตั้วเออตู้เยနာเมือบาลุပြောင်းလိုက်เหมือนเลย the end ပေါ့เออ the end ဆိုเร bedroom ကိုပြောင်းกินတာเออဒီမှာအဖိုးကြီးကိုต וא ပါမယ် switch bedro du the and the and go ปองตัวเปี่ยวตัวเนาะตัวเปี่ยวตัวปองปองပြီးတာနဲ့သချင်းလေးထည့်လဲထည့်လိုက်မယ်ပြီးသွားပြီဆိုတော့လေဘာသချင်းထည့်ရင်ကောင်းမလဲဆိုတော့အဲ့တော့ဒီမှာကပြီးသွားပြီဆိုတော့ win ဆိုရတဲ့အံလေးချလိုက်မယ်เนาะပေါ်လာတယ်ထဲကနေပါလေးထည့်လိုက်မယ်เนาะ အဲ့တော့ဒါလေးထည့်လိုက်မယ်ဆိုတော့အိတ်အံလေးသွားထည့်မယ်ဆိုတော့ကုတ်ထဲကနေပြီးတော့မှเนาะဗါတယ်ဆောင်းထဲကနေပြီးတော့မှစတက်ဆောင်းရသွားပြီအဲ့တော့အဖိုးကြီးမှာတခြင်းလဲဖွင့်ပြီးသွားပြီဘက်ဒ်ရောလဲချိန်ပြီးသွားပြီဆိုចានတဲ့လူတွေကじゃတခြင်းလဲထပ်ဖွင့်เสียမှာမလို့တော့ဘူးအာဘက်ဒ်ရောလဲချိန်ပြီးเสียမှာမလို့တော့ဘူးတို့ရဲ့တာဝန် थी ဘာလောက်ပြီးလายရပြီလဲပျောက်သွားရင်ရပါပြီအဲ့တော့25ကကပြီတာ ਨੇ တို့ဒီ high ဆိုပြီးတော့ပျောက်သွားပါမယ်เนาะ

အရင်ကပြဿနာတက်ပြီဘာလို့ပြန်ပြောင်းရအောင်မှာလဲသစ်ပင်လေးတွေကပြန်ဖြောက်ရအောင်မယ်เนาะအဲ့တော့သစ်ပင်လေးတွေကပြန်ဖြောက်ရအောင်မယ်ဆိုတော့ဘာဖြစ်တဲ့အချိန်မှာပြန်ဖြောက်ရအောင်မှာလဲเนาะဟိုကကလိုပြီးသွားတဲ့အချိန်ဒါမှမဟုတ် तू ကဘယ်အချိန်မှာကပြီးမှမသိဘူးလीเนาะဘယ်အချိန်မှာကပြီးမှမသိဘူးဆိုတော့ message ပို့မှာပဲအပင်လေးတွေကပျောက်သွားလို့ရအောင်မှာเนาะအဲ့တော့ message ပို့မယ်ဆိုတော့ events တွေကနေပြီးတော့ဒီ father ပျောက်သွားတဲ့အချိန်မှာသစ်ပင်လေးတွေပျောက်ခြင်းတာဖြစ်တဲ့တွေ့ပျောက်သွားတဲ့အချိန်မှာဆိုတော့ဟာရေအောက်မှာမှာ နော် message ပို့မယ်ဆိုတော့ဒီပုံမှာထောင်း new message အဲ့တော့တိပင်းလေးတွေပျောက်ဆိုတော့ hide tree ပေါ့အဲ့တော့ tree လေးတွေမှာបာလိုက်ထည့်ရအောင်လေ high tree message ကိုយកသွားတာ ਨੇ ပျောက်ပါလို့ပြောချင်တာအဲ့တော့ when i receive ဒ no? er, e er, ီ down arrow လေ v, းကိ v, ုနှ v, ိပ်ပါမယ် hide tree เนาะအဲ့ဒါဆိုရင်သူတို့ဒီပျောက်သွားမယ်လို့ပြောချင်တော့ looks ដែរကနေ hide အဲ့တော့ဗာလုပ်လိုက်တော့မလဲ control c control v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  in throvy ရပြီเนาะအဲ့တော့ဘာလို့ ਆ လဲဆိုတော့ကုတ်ရေးရပြီးရန်ကြီးရတယ်ရန်ကြီးမှမှန်သလားမှားသလားဆိုရသိတာเนาะ ပါကြတော့လေ။ဒါဆိုပြီးသွားပြီเนาะအဲ့တော့ပြီးသွားပြီပြီးသွားတော့ဟိုမှာအဲဒါလေးဆိုရင်ဒါလေးဆိုရင်လှတော့လှပါရဲဒီ n လေးဟိုမှာပြောင်းကျင်နေဆိုရင်လည်းပြောင်းလို့ရသေးတယ်เนาะအဲ့တော့ n လေးဟိုမှာဘာဘယ်လိုလေးအလှဆင်လို့ရလဲဆိုတော့ Okay and ngou uh, a now, ja la ro me sin no bao now lecture di ja ma bae a la sin no me no da so yin da le ya lai me ne tu ba de jesus tu ma de now project di ja ma bae tui ja ba me